နားဆင်နေသူပရိသတ်များအားလုံးပဲမင်္ဂလာပါရှင်ကျမတို့ရဲ့ဘာမစ်နျူးချန်နယ်ကနေကြိုဆိုလိုက်ပါတယ်ပရိသတ်တို့အတွက်ကျမရဲ့ဗဟုသုတအကြောင်းအရာတွေကိုတင်ဆက်ပေးမှာမလို့အတင်းနမကြတော့ရအောင် ကျမကြီးကောင်းမွန်လာစေဖို့လက်ရှိစားနေကြအစားအစာရင်းနဲ့မတူတဲ့အစားအစာကိုလေးချင်အများကြီးလျှော့ချတာဆားရဲ့လုံဆောင်မှုတွေထက်ကမနက်ဆောင်ဗီတာမင်ပိုရရှိအောင်ပုံမှန်စားပေးရအောင်ဒီလိုမျိုးအနည်းငယ်ပြောင်းလဲမှုတွေကိုလုံဆောင်ရင်းနဲ့ပုံမှန်ကျမကြီးကအောင်ရရှိအောင်တည်ဆောက်တင်ပါတယ်ဒီတော့ဒီလိုပြုလုပ်နိုင်မဲ့နည်းလမ်းလေးတွေကိုတင်ဆက်ပေးကြပါတယ်တပတ်တစ်ချိန်အနည်းဆုံး၅စားပါတပတ်မှအနည
အချိန်များရင်ငါဒီမှာအတွေ့ရများပါတယ်အိတ်ထမတင်လေ့ကျင့်ငန်းလုပ်ပါဝမ်ဖိုက်ကြော်သားတွေကိုတန်ဆွမ်းအောင်စူးစားပြီးခါဝိတနာရဲ့ 多少天呢？奥天呢？嘛，女人呢？多少天？我不在背包，比马多少天才比到带奶妈哩。谁呢？不露进来包。外尼阿奶爷到包，今朝偏弄要加些话哩。门那啥不满啥包？路那趟走过，你俩没得苦呀？门那啥不满啥哩？谁都搞着，不满啥哩？没谁都来拆。俺那家嘛偏偏阿偏过来在要加奶的，超市看那包西装呢，加嘛哩？路里也下街弄好。 มันแน่สาวกูจะพามาคนนี้สโลมาพิมพ์มันในซาลิเชียลุติยาวารีอันนี้ตาสวยสาวเอกูบลูเบอร์รี่เนี่ยก้าวไปบ้างบลูเบอร์รี่มาปาวินเดย์อันนี้เอาเสียงเด็กก็ตัวเล็กแบบมือก้าวเสียวารีจ้าเปลี่ยนบลูเบอร์รี่มาตัวจอจะมาสิเดย์เปลี่ยนวันนี้เดย์อันนี้จะได้ปาวินได้จังบลูเบอร์รี่ที่กูจะพามาต้องใจสาเต็มมารีทำไมไม่กังวลอย่างเสมอซาลิเนี่ยจ้าลีลาโมตะคุยะแต่ตีวันนี้เฮติฮิวติโกมีมีซาลิเชียลุติยาวารีก้า อาซาเจลันเจ้าสนิมมาเกษายอกาพินายเจคุณเสียกายน้องปูมุยอจาริลุเลติยาวารีเกษาพินองยอจาสิบุตรเอ็นตีเฮยเวติติริมาปาเวเนเปโรมาสาวานีอาจอจาริกุโรตันไนเดมิอาชาวมาข้าวเสวยมิอาชาวาเขียนเจดีสอมาปาเรข้าวเสวยโกจะเป็นมาเนจิงเนจิงเกษาราจาอเมียวตาริมาซีเจพินายเจโกต้องจะเลี้ยงกายน้องยอจาสิอากุตุชิยาวารีจ้าเขียนเจดีมาปาเรไทโกเป็นเจ้าเมพิบารี ကောင်းအောင်နဲ့မှုရအောင်ခရူစိုက်ပါတဲ့လည်းဘေးနဲ့ဦးကောင်းကိုအညီမြချောက်ပန့်ပန့်ဖို့ပေးထားတယ်ကောင်းအောင်နဲ့အိဆက်မှာအရာနိုးချိန်မှာကျမလန်းဆန်နေမှာပါမှုရကလည်းမထူမပြောအနည်းတော့အရာမျိုးဖြစ်တဲ့ပြီးအိဆက်တဲ့အခါမှာမှုရအောင်မှာအတော့ဆောင်ပစ္စည်းတစ်ခုဝယ်နေသလားဆိုတာကိုစစ်ဆေးကြည့်သင့်ပါတယ်ပမာဏသိရတဲ့အစားအစာတွေကိုစားပါဒုံးနဲ့မဝိုင်းပီဇာဟမ်ဘာဂါစတဲ့အစားအစာတ
လေ့ကျင့်ငန်းပြုလုပ်ရင်းနဲ့စိတ်ဓာတ်ကျတဲ့ဝေဒနာကိုတွန်းလှန်ပါတနေ့မိနစ်40ခန့်လေ့ကျင့်ငန်းပြုလုပ်ပေးရကြောင်းစိတ်ဖြည့်ဆည်းမှုကိုရွာကြစေပါရီလေးလောက်မှုတွေရစိတ်ကြရောဂါကုသစေဝါတောက်တုံးတို့ထိရောက်မှုရှယ်လို့လည်းသိရပါရီအဲ့ရနိုးလာတဲ့အခါမှာနှုံနေရင်တော့ရှေးအေးတဲ့ဦးညနေတော့ဘွားကိုဆုပ်ပြီးတော့ခြေလက်တွေကိုတုပ်ပေးပါလမ်းဆက်သွားပါလိမ့်မယ်ပြီးရင်တော့အက
ကျွန်တော်တို့ကတော့ဒီနေ့ဒီကနေ့ဒီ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 နေ့
Padi padane tete miodari che, ayamatake te sonamua tawani panchone so be at the awari. Nazing vitamin ine aspirin, say taupiba. Lila muya, anti acete, vitamin A, duite seripete, insaprin lo serigo tautazan, duito peso mu, shesa yakano yota selo the awari. Dilonamio tetaupiata, duite cholesterol pamana comishota nabe me.
တွဲလို့ကြောင့်ကျင်းမြောက်မှုတော့တတ်တာစီရဲ့လို့ဆိုပါရယ်ပျော်ရွှင်တဲ့အင်တာဗျူးကိုတိစောက်ပါပျော်ရွှင်မှုကင်းတဲ့အင်တာဗျူးဟာတော့မကြမ်းမမှုကိုဖြစ်နိုင်သေးတုံးဆန်းငါရှာကိုင်းတော့မြင့်တယ်ဆိုပြီးတော့ဘဝတတန်းကိုလင်းလင်းခဲရုပ်ရွာစီပါရယ်ပျော်ရွှင်ချက်မြင့်တဲ့အင်တာဗျူးရှင်ရောတကူရဲနေရဲ့သူတွေထက်အသက်ရှင်နိုင်ကြရပုံများပါရယ်ခါဦးမမတ်ထားပါခရီးတော်လာတဲ့အခါမှာခန္
long sabong. The beauty ma bawine, putasiaro, do it do jazzabio, do it pee out tebi bari. Dazong, turning a beauty de long poman sabi de mari. Yaka mane, do it in cholesterol manago, camamma. A sea protein, echo home yasare camaro. Yaka mama, cholesterol can ye be all. Yea, yes, so I'll go yonezega, yasi me ayunga cannon up here at a bari. ဒေဆိုင်အစားစားကြောင့်ရကမှတ်ချက်ပြီးအမြင်အယုံကိုဝေဝါးစေရဆိုရင်တော့တက်ကိုရင်သွေးလွှတ်ကြော်တွေကိုစမ်းသပ်လေ့လာကြည့်ဖို့လိုအပ်နေပါပြီနော်။နားဆက်ပေးခဲ့တဲ့ပရိသတ်တွေအားလုံးကိုကျေးဇူးတင်ပါတယ်။နောက်ရက်တွေမှာလည်းဘယ်လိုမျိုးစိတ်ဝင်စားဖွယ်ကောင်းတဲ့အကြောင်းအရာတွေကိုတင်ဆက်ပေးအောင်လဲဆိုတာစောင့်မျှော်နားဆက်ပေးကြပါအောင်နော်။ Channel လေးကိုလည်း Like and Subscribe လုပ်ပေးခဲ့ရင်ပြီးနောက